Okay ကျွန်တော်တို့ resource တွေကို modify လုပ်ကြည့်အောင်เนาะအခုကြောင်တော့ view တွေကိုသွားလိုက်မယ် okay view တွေကိုသွားပြီးတော့ tab usage နဲ့ကြည့်လိုက်မယ်เนาะ okay ဒီတော့ဒီမှာနမူနာ tab resource တွေကိုကျွန်တော်လုပ်ထားတယ် assign လုပ်ထားတယ်အဲ့ဒါကို gunshot view နဲ့ကြည့်ရင် gunshot view နဲ့ကြည့်ဒါတွေက test တွေပဲเนาะဒါတွေက test တွေကိုဒီမှာ resource တွေနဲ့ assign လုပ်ထားတယ်ဟုတ်ပြီအဲဒီမှာတော့ column လေးတွေထည့်အောင်မယ်โอเคเนาะ column ထဲမှာ new add new column အဲ့ဒီပါတော့ဗာထည့်မလို့ဆိုတော့ assignment unit ထည့်မယ်မှာ assignment unit ဒီမှာ100% နေပဲเนาะ100% assignment unit ထည့်မယ်နောက်တစ်ခုကpeak ထည့်မယ် peak ထည့်မယ်โอเคဒီကိုလဲသူလဲ 100% အဲ့မှာတို့ဒီမှာပြောင်းလဲသွားတဲ့တော့ update လုပ်လိုက်ရင်ဘယ်လို results တွေထွက်လာမလို့ဆိုတော့ဒီမှာတစ်ချက်ကြည့်ကြအောင်โอเคเนาะဒီမှာပုံမှန်ကြီးညာထားတဲ့ work key မယ်နောက်တကယ်လုံးမယ် actual work key မယ်ပေါ့เนาะโอเคဒီမှာ test 1မှာဒီမှာ40 hour 5 day ပေါ့เนาะအဲ့5 day ကိုကျွန်တော်ဒီမှာ6 day ပြောင်းလိုက်မယ်60ဆိုရင်အဲ့ဒါခေါက်လိုက်မယ်ရင်တော့နိုင်40 9ရက်1ရက်ကို8နိုင်နဲ့8 5တွေ40အခု1ရက်တိုးလိုက်မယ်အဲ6ရက်ဖြစ်သွားပြီအဲ့ဒါခေါက်လိုက်မယ်အဲဆိုရင်ဒီမှာ48 hour 1ရက်တိုးသွားပြီ48နိုင်ပေါ့နော်48 hour resource မှာလည်း48 hour เนาะတွေ့ရည် assign unit နဲ့ peak မှာလည်း 100% ဖြစ်နေတယ်ဟုတ်ပြီနော်အဲ့တော့ဒီမှာ test 2ကိုသွားကြည့်အောင်เนาะ test 2ကိုမကြည့်ခင်မှာတော့ဒီ test ကိုသွားလိုက်မယ် test ကိုသွားပြီးတော့ scroll to test ပေါ့ test တွေရှိတဲ့နေရာကိုသွားလိုက်မယ်အဲ့ဒီမှာactual test မှာဒီမှာပြလာပြီဒီမှာ8ရက်8နာရီ9ရက်နဲ့နာရီ40ပြလာပြီပေါ့เนาะအဲ့တော့ဒီမှာ resource မှာဒီမှာ resource 4မယ် actual ပါဒီမှာတော့ဒီမှာ3ရက်ပါဟို3ထားတယ်လို့ယူဆလိုက်မယ်10နာရီ3တယ်လို့ယူဆလိုက်မယ်အဲ့ဒါခေါက်လိုက်မယ်โอเคအဲ့ဒါဒီ resource မှာ10နာရီအဲ့တော့ peak ကဘာဖြစ်လို့လဲဆိုတော့ peak က125% တက်သွားပြီပေါ့เนาะဒီမှာလဲ duration မှာလဲဒီမှာ duration မှာလဲတက်သွားပြီเนาะ duration မှာလဲတက်သွားပြီโอเคအဲ့တော့ဒီအောင်တော့ဒီမှာ test 2ကိုဟိုပြင်လိုက်မယ်ပေါ့เนาะပြင်လိုက်မယ်အဲ့ဒါ50လို့ပြင်လိုက်မယ်အဲ့ဒါခေါက်လိုက်မယ်အဲ့ဒီမှာ6 day ဖြစ်သွားပြီ6 day ဖြစ်သွားပြီတော့နောက်ထပ်လိုတဲ့ရက်ကိုဒီဘက်မှာသွားပြီးတော့ဒီဘက်မှာတိုးသွားတယ်ပေါ့နော်သူကဘာလုပ်လို့ဆိုတော့ unit ကို fix လုပ်ထားတယ်ဟုတ်နော် unit ကို fix လုပ်ထားတယ်ဒီမှာမဆန်ဘူးဆိုရင်ဟိုဘက်ကကျန်တဲ့ value တွေသွားတိုးပဲပေါ့နော်အခုဆိုရင်unit ကို fix လုပ်ထားပြီး duration ကိုသွားတိုးတယ်ပေါ့နော်အဲ့လိုဖြစ်တယ်ဟုတ်ကဲ့အဲ့ဒါဆိုရင်ဒီမှာခုနက test 3ကိုတော့ရွေးလိုက်မှာပေါ့နော် test 3ကဒီမှာ fix what သူ့ရဲ့ unit က work ကိုပဲ fit လုပ်ထားမယ်ဟုတ်ပြီနော် work ကိုပဲ fit လုပ်ထားမယ်အဲ့ဒီတော့ဒီမှာကြည့် working hour ဘယ်လောက်တုံးဆိုတော့နိုင်40အဲ့တော့ 5 day နဲ့တွေ့တဲ့အချိန်မှာသူဒီတရက်ကို8နာရီနဲ့9ရက်ရှိမယ်ပေါ့နော် okay ဆိုတော့ဒီဟာလေးကိုတော့ဒီမှာကြည့်ထားလိုက်အဲ့တော့ဒါတော့5 day ကိုကျွန်တော်ကဟိုလုပ်လိုက်မယ်10 day လုပ်လိုက်မယ်ဟုတ်ပြီနော်10 day လုပ်လိုက်မယ်အဲ့ဒီမှာ तू က work ကို fit လုပ်ထားဖြစ်တဲ့အတွက်ဒီ work 4နဲ့နိုင်40ရတော့ပြောင်းမှာမဟုတ်အဲ့ဒါဘာပြောင်းသွားမလို့ကြည့်အောင်ဒီဘက်ကိုကြည့်ထားဒီဘက်မှာ8နာရီနဲ့9ရက်ယူထားရယ်နော်အခု10 day လုပ်လိုက်မယ်အဲ့ဒါခောက်လိုက်မယ်အဲ့ဒါဆိုရင်10 days ဖြစ်လုပ်တဲ့အချိန်မှာ तू က fix နိုင်40ပဲ fix လုပ်ထားတာဖြစ်တဲ့အတွက်တရက်ကို4နာရီနဲ့ရက်ကကျွန်တော်တို့က10ရက်လုံးမှာဖြစ်တဲ့အတွက်ဟိုနောက်တစ်ပတ်မှာဒီဘက်နောက်ထပ်4နာရီနဲ့နောက်ထပ်10ရက်ထပ်လုပ်သွားတယ်โอเคเนาะဒါဘာလို့လဲဆိုတော့ fix ကို fix ကဘယ်ဘာကို fix လုပ်ထားအောင်ဆို word ကို fix လုပ်ထားတာဟောနိုင်40ဆိုတော့နိုင်40အသေးပဲဟုတ်ပြီเนาะနိုင်40အသေးပဲအဲရက်ပြောင်းနေဆိုရင်အဲ့ရက်အတိုင်းပဲနိုင်40ပြည့်အောင်လုပ်လိုက်တာအရင်တော့9ရက်တော့နိုင်40ဆိုတော့တရက်8နာရီလုပ်တာ10ရက်ကျနိုင်40ဆိုတော့တရက်4နာရီပဲလုပ်တော့တာပေါ့အဲ့လိုမျိုးကျွန်တော်တို့ဒီမှာ resource တွေကို modify လုပ်လို့ရတာပေါ့เนาะ okay
Okay ဒီကကျွန်တော်တို့ဟို fixed duration ကိုလေ့လာကြအောင်เนาะဒီမှာ test for fixed duration က test type ကိုဘာနဲ့ထားတာဆိုတော့ duration နဲ့ထားတယ်โอเคเนาะ duration ဆိုတော့ဒါ duration 9ရက်ကအသေးပဲโอเคเนาะ9ရက်ကအသေးပဲဆိုတော့ဒါကိုကျွန်တော်ကနိုင်40မဟုတ်ဘူးပေါ့เนาะနိုင်60 hour လို့ပြောင်းလိုက်မယ်60 hour လို့ပြောင်းလိုက်မယ်โอเคအနာခောက်လိုက်မယ်အဲဒါဆိုရင်က H hour တွေကဘာဖြစ်သွားလဲဆိုတော့12 hour ဖြစ်သွားတယ်ဘာလို့လဲ9ရက်နဲ့ပဲအပြီးလို့ရမှာ9ရက်ကတော့ဘိုင်းသေးပဲ9ရက်ကတော့ fix ပဲ fix လောက်ထားအဲ့တော့ဒီမှာဖြစ်သွားတယ်အဲ့တော့ဒီမှာ peak tempo က150လောက်ဒီမှာ150% တက်သွားတယ်ဗောနော် resource တွေရဲ့ peak tempo က150% တက်သွားတယ် okay နောက်ထပ်သိရမယ့်ဟာကတို့ဘာလို့ဆိုတော့ဒီမှာတွေ့လားဒီမှာ over location တွေလည်းဖြစ်သွားတယ် okay နော် over location တွေလည်းဖြစ်သွားတယ် okay နောက်ထပ်သိရမှာ smart tap ကြောင်းလေးရှင်းပြမယ်ဟုတ်ပြီနော်အဲ့တော့ test 1ကိုပြန်သွားကြမှာ test 1မှာဒီမှာ48 hour ဗောနော်48 hour ဖြစ်နေတယ်အဲ့ဒါကိုကျွန်တော်က60 hour လုပ်လိုက်မယ်60 hour လုပ်လိုက်မယ်ပြီးရင်ခောက်လိုက်မယ်အဲ့ဒါဆိုရင်ဒီမှာရက်တွေဒီမှာတိုးသွားပြီဟုတ်ပြီနော်ရက်တွေတိုးသွားပြီတော့ဒီမှာ smash hour ဖြစ်လာပြောနေတယ်โอเคနော်ဒီမှာ smash တက်လေးနဲ့ဒီမှာဝါရောင် diamond shape လေးနဲ့ဗောနော်လာပြောနေတယ်သူ့ကိုတစ်ချက်တောက်လိုက်သူ့ကိုကျတော့မင်းရတဲ့ဒီ test တွေရဲ့ work amount ကို increase လုပ်လိုက်ပြီတဲ့အဲ့ဒါဆိုဘာလုပ်ချင်တာတော့ဗောနော်အဲ့ဒါဆိုတော့ဒီမှာincrease duration ကိုတိုးမှာလားနော်ဘက်ဒါမှမဟုတ်တဲ့ဘက်ဒါပေမဲ့တဲ့ keep the hour resource was per day unit the same တဲ့တရက်အတွင်းမှာသုံးမယ်ဒီ resource တွေရဲ့ဟိုကတော့ unit ကတော့အတူတူပဲပေါ့နော်ဒါမှမဟုတ်တဲ့ increase hour resource per day duration ကိုအတူတူထားမယ်ပေါ့နော် duration ကိုအတူတူထားမယ် hour resource ကိုတိုးမှာလားပေါ့နော်ပထမဆုံးဟာကိုပဲယူလိုက်မယ်နော် increase duration ကိုပဲတိုးလိုက်တော့မယ်ဟိုနော် increase duration ကိုပဲတိုးမယ်အဲ့ဒါကိုတစ်ချက်နေလိုက်မယ်โอเคအဲ့ဒါဆိုရင်ဒီမှာဒီဘက်ဖြစ်သွားပြီဗောနော်โอเคတော့ control z နေတာဒီမှာ60 hour ဟိုဖြစ်လိုက်မယ်ပြီးရင်နောက်ခောက်လိုက်မယ်โอเคအဲ့မှာဒီမှာဖြစ်သွားပြီဗောနော်အဲ့တော့သူဒုတိယ option ကိုရွေးကြည့်အောင်ဒုတိယ option ကိုရွေးကြည့်ရင်ဟိုဟာဖြစ်သွားပြီနော် over location ဖြစ်သွားပြီနော် over location ဖြစ်ပြီးတော့ဒီဘက်ကဟာကိုပဲသူက day ကိုပဲ duration ကိုပဲ fix ထားလိုက်တာကို fix ထားလိုက်ပြီးတော့နိုင်တွေ over တွေကိုလိုက်တိုးသွားတာโอเคနော်နောက်လို့လုပ်ချင်တာမဟုတ်ဘူးခုနအတိုင်းပဲနိုင်တွေကိုပဲရက်ကိုပဲတိုးသွားလိုက်တော့โอเคနော်အဲ့ဒါလေးကို increase လုပ်လိုက်မယ်ဒီမှာရက်တွေပဲတိုးသွားတယ်โอเคတော့ဒီဘက်ကတနေ့တရက်သုံးမယ် resource hour ကိုမသုံးတော့ဘူးโอเคနော်အဲ့လို smart တွေလည်းအသုံးပြုပြီးတော့အဲ့တော့တို့ဒီ hour တွေကို in resource တွေကို assign ထပ်လုပ်လို့ရတယ်โอเคနော်